Subscribe channel ku like and subscribe lo phuk me ne au no. ပရိသတ်များအားလုံးပဲမင်္ဂလာပါ။ Star Channel ရဲ့နိုင်ငံတကာသတင်းတွေကိုတင်ဆက်ပေးပါရမယ်။ဦးဆုံးသတင်းတစ်ပုဒ်အနေနဲ့ယူကရိန်းစစ်ပွဲအတွင်းသမိုင်းဝင်150ကျော်ပျက်စီးရေးဆိုတဲ့သတင်းမှာယူကရိန်းနိုင်ငံအတွင်းရုရှားကျူးကျော်စစ်ပွဲစတင်ပြီးတဲ့နောက်နိုင်ငံရဲ့အရေးပါတဲ့ရင်ကျင်းမှုအမွေအနှစ်153ခုထက်မနည်းပျက်စီးသွားတယ်လို့ကုလသမဂ္ဂပညာရေးသိပ္ပံနဲ့ရင်ကျင်းမှုအဖွဲ့အစည်း UNESCO ကဧပြီလ4ရက်နေ့ကထုတ်ပြန်ပါတယ်။UNESCO ထုတ်ပြန်တဲ့စာရင်းအရဖျားကျောင်း29ကျောင်းတမိုင်းဝင်းအဆောက်အုံ16ခုပြားရိုက်၄ခုနဲ့အထိမ်းမက်အဆောက်အုံ၄ခုပျက်စီးသွားခြင်းဖြစ်တယ်လို့သိရပါဗျ။ပျက်စီးသွားတဲ့တမိုင်းဝင်းနေရာအများပြားကယူကရိန်းရဲ့အကြီးဆုံးမြို့ရွာဖြစ်တဲ့ကီယန်မြို့ရွာနဲ့ခါကစ်မြို့ရွာကဖြစ်ပြီးတက်တန်းကြဆုံးအဆောက်အုံတစ်ခုကခြာရီဟိမြို့မှဖြစ်တယ်လို့ UNESCO ကထုတ်ပြန်ပါတယ်။လက်ရှိမှာယူကရိန်းစစ်ပွဲအတွင်းသမိုင်းဝင်နေရ53ခုသာပျက်စီးသွားတယ်လို့ထုတ်ပြန်ထားပြီးတော့နောက်ဆုံးစီးရင်အတီးအကျကိုတော့ကျွမ်းကျင်သူတွေကဆက်လက်စစ်ဆေးနေရလို့ UNESCO ပြောခွင့်ရပုဂ္ဂိုလ်တဦးကပြောပါရယ်ရင်းပျက်စီးစီးရင်ကိုချိုးလို့တပ်ပုံတွေမျက်မြင်တွေ့ကြုံသူတွေရဲ့ပြောပြချက်တွေနဲ့အတည်ပြုထားတာဖြစ်တယ်လို့သတင်းရရှိပါရယ်ရှင်အမေရိကန်အရန်ရင်းနဲ့ထုတ်သုံးဖို့ဆုံးဖြတ်ပြီးတဲ့နောက်73စီစဉ်တို့ပြန်လည်ကြဆင်းနေဆိုတဲ့သတင်းမှာအမေရိကန်နိုင်ငံရဲ့အရန်ရင်းနှံထုတ်သုံးမှုကိုတမိုင်းတစ်လျှောက်အကြီးမားဆုံးထုတ်သုံးမှုနိုင်ငံတကာစွမ်းအင်အေဂျင်စီကသဘောတူညီခဲ့ပြီးနောက်ဧပြီလကစပြီးတော့73စီစဉ်တို့ကပြန်လည်ကျဆင်းလာတယ်လို့သိရပါတယ်။ Brent ရင်းနှံစိန်စင်းတို့နေက73ရာခိုင်နှုန်းအထိကျဆင်းခဲ့ပြီးနှစ်နှစ်အတွင်းအကြီးမားဆုံးစင်းတို့ကျဆင်းမှုဖြစ်က Brent ရင်းနှံစိန်စင်းတို့ကဒစီကိုကန်ဒေါ်လာ104.39မှာရှိနေပြီး WTN ကမူဒစီကိုကန်ဒေါ်လာ 69.2 ခုရှိရလို့သိရပါတယ်။ဒါအပြင်လာမယ့်မေလကစပြီးတော့တနေ့ကိုအရန်စီစီတန်းအထိနေ့စဉ်ထုတ်သုံးမှု6လအထိပြုလုပ်ဖို့တမတဂျိုးပိုင်တန်ကအမိန့်ထုတ်လိုက်တာကြောင့်အရန်ရင်းနှံစီပေါင်းစီ180တန်းအထိထုတ်သုံးမှာဖြစ်ရ။တမိုင်းမှာအကြီးမားဆုံးအရန်ရင်းနှံစီထုတ်သုံးမှုလည်းဖြစ်ပါတယ်။ဒါပေမဲ့အိုင်းရီနိုင်ငံတွေကတော့နေ့စဉ်ထုတ်သုံးမဲ့အရန်ရင်းနှံစီပမာဏအပေါ်သဘောတူညီချက်မရသေးဘူးလို့သိရပါတယ်။လက်ရှိမှာအနောက်နိုင်ငံတွေရဲ့ဖိအားတွေရှိနေပေမဲ့ OPEC နဲ့မေဖက်ကုမ္ပဏီတွေကတော့မေလအတွင်းနေ့စဉ်ရင်းနှံစိန်ထုတ်လုပ်မှုကို4,300 BPD မှသာထုတ်လုပ်ဖို့သတ်မှတ်ထားဖြစ်ပါရဲ့ရှင်။ဆက်လက်ပြီးကိုဗစ်ကာကွယ်ဆေးအကြိမ်90ထိုးနှံသူဂျာမန်အမျိုးသားတဦးဖမ်းဆီးထိန်းသိမ်းခံရတဲ့ဆိုးဝါးတဲ့တင်မှာသမီးနိုင်ငံမှာအသက်60အရွယ်အမျိုးသားတဦးကကိုဗစ်ကာကွယ်ဆေးကိုအကြိမ်ပေါင်း90ထိုးနှံပြီးတော့ဆေးထိုးရေးကြောင့်လက်မှတ်တွေကိုဆေးမထိုးလို့သူတွေလင်းညာအသုံးပြုနိုင်ဖို့ရောင်းစားနေရကြောင်းရဲတပ်ဖွဲ့ကရင်းကိုဖမ်းဆီးထိန်းသိမ်းလိုက်တယ်လို့သိရပါတယ်။သမီးနိုင်ငံရဲ့ပုဂ္ဂိုလ်ရေးဆရာစီမီအယနာမည်ဖော်ပြမှတ်ထားတဲ့အဆိုပါအမျိုးသားကဂျာမနီအရှေ့ပိုင်းဆန်စုံလေးပြည်နယ်ကိုဗစ်ကာကွယ်ဆေးထိုးစခန်းတွေမှာလာချိန်နေထိုင်ပြီးဆေးထိုးမှုအချင်းချင်းခံယူနေခြင်းဖြစ်ကဂျာမနီရဲတွေကရင်းကိုတတိထားဖော်ထုတ်မိချိန်အထိစေထုံးမှုတွေစတိုက်လှုပ်ဆောင်ခဲ့ကြောင်းဂျာမန်သတင်းဌာနတွေကရေးသားဖော်ပြနေကြပါတယ်။နာမည်ဖော်ပြမှတ်ထားတဲ့အဆိုပါအမျိုးသားထံမှစေထိုးပြီးကြောင်းကပ္ပအများပြားကိုတင်စီရမိခဲ့ပြီးတော့ပြည်မှုဆိုင်ရာဥပဒေကြောင်းအရေးယူနိုင်ဖို့စတင်ဆောင်ရွက်နေပြီဖြစ်ပါတယ်။ဒါအပြင်အမျိုးသားအများပြားပါဝင်တဲ့ကိုဗစ်ကာကွယ်ဆေးဝါးကိုအကြိမ်ပေါင်း90ခန့်ထိုးနှံမှုခံယူခဲ့တဲ့အတွက်အဆိုပါအမျိုးသားရဲ့ကျန်းမာရေးအပေါ်မြေကဲ့သို့တရားမှုရှိနိုင်မယ်ဆိုတာကိုစောင့်ကြည့်နေရတယ်လို့ရေးတက်ဖွဲ့ကဆိုပါတယ်။ဂျာမနီနိုင်ငံမှာကိုဗစ်ကူးစက်မှုကဧပြီလ4ရက်တရက်တာအတွင်းမှာ8,400ကျော်ရှိခဲ့ပြီးဂျာမနီတနိုင်ငံလုံးကိုဗစ်ကြောင့်သေဆုံးမှုစုစုပေါင်း13,000ကျော်ရှိပြီဖြစ်တယ်လို့အစိုးရထုတ်ပြန်ချက်စာရင်းတွေမှာဖော်ပြထားပါတယ်ရှင်။အာဖဂန်မှာဘိန်းဆိုင်ပြိုမှုကိုတာလီဘန်တွေတားမြစ်တယ်ဆိုတဲ့သတင်းမှာအာဖဂန်နစ္စတန်မှာဘိန်းဆိုင်ပြိုထုတ်လုပ်မှုကိုတားမြစ်လိုက်ပြီဖြစ်ကြောင်းတာလီဘန်တွေကဧပြီလ4ရက်မှာထုတ်ပြန်ကြေညာပါတယ်။အာဖဂန်နစ္စတန်ကကမ္ဘာပေါ်မှာဘေးအများဆုံးထွက်ရတဲ့နိုင်ငံဖြစ်ပြီးအာဖဂန်နစ္စတန်အစ္စလာမစ်ခေါင်းဆောင်ရဲ့ပြောကြားချက်အရ
ထုတ်ပြန်ထားတဲ့အမိန့်တွေကိုလိုက်နာမှုမရှိသူတွေကရှင်တို့ရဲ့ပြောခွင့်တွေဖျက်ဆီးခံရမှာဖြစ်ပြီးရှီယာဥပဒေအတိုင်းအရေးယူခံရမှာဖြစ်တယ်လို့သိရပါတယ်။တစ်ချိန်တည်းမှာပဲမူရီစေဝါထုတ်လို့ချင်းအသုံးပြုခြင်းနဲ့ပို့ဆောင်ခြင်းတွေကိုလည်းတားမြစ်ထားတယ်လို့အာဖဂန်ပြည်ရေးဝင်ကြီးကပြောပါတယ်။တာလီဘန်တွေကပြီးခဲ့2000ပြည်နှစ်ကလည်းဘိန်းဆိုင်ပြုံးမှုကိုအခုလိုတားမြစ်ခဲ့ပြီးတဲ့နောက်ပိုင်းထိုတားမြစ်မှုကိုအကောင့်ထင်မဖော်တာကြောင့်ဝေဖန်မှုရင်ဆိုင်ခဲ့ရပါတယ်။အာဖဂန်နစ္စတန်ရဲ့ဘိန်းထိုးလုပ်မှုက2019ခုနှစ်မှာတန်ဘူအဖြစ်ကန်ဒေါ်လာ1.4ဘီလီယံခန့်ရှိကြောင်းမကြာမီကလည်းဘိန်းဆိုင်ပြုံးမှုကပြန်လည်များပြားလာကြောင်းလက်သမားများနဲ့တာလီဘန်အချို့ကပြောပါတယ်။အခုလိုဘိန်းဆိုင်ပြုံးမှုကိုတားမြစ်တာကြောင့်တာလီဘန်အုပ်စုရဲ့အကြမ်းစန့်တင်မှုတွေဖြစ်ပေါ်လာနိုင်ပြီးအချို့လက်သမားတွေကတော့ဘိန်းမအပအချားဆိုင်ပြုံးမှုတွေကမဖြစ်ထွန်းတာကြောင့်မိသားစုကိုထောက်ပံ့နိုင်ဖို့ဘိန်းဆက်လက်အစိုက်ပြုံးမယ်ဆိုရက်ပြောဆိုမှုတွေထွက်ပေါ်လျက်ရှိနေပါရဲ့ရှင်။နောက်ဆုံးနိုင်ငံတကာသတင်းတပုတ်အနေနဲ့အင်္ဂါဂျိုးပေါ်မှာအသက်အမြန်နှုန်းထူးခြားမှုကိုသိပ္ပံပညာရှင်တွေရှာဖွေတွေ့ရှိရဲဆိုတဲ့သတင်းမှာ NASA ရဲ့စရုပ်ရင်ကအင်္ဂါဂျိုးပေါ်မှာတစ်နှစ်ကြာရောက်ရှိနေပြီးတော့ရင်းကာလအတွင်းအသံရဲ့အမြန်နှုန်းနှစ်ကွေးသွားတဲ့ဖြစ်စဉ်ကိုရှာဖွေတွေ့ရှိခဲ့ရလို့သိရပါတယ်။ NASA သိပ္ပံပညာရှင်အဖွဲ့ကစရုပ်ရင်ကတစ်ဆင့်ကာဗွန်နဲ့အောက်ဆိုက်နယ်ပါတဲ့လေထုအတွင်းမြင်းများမြန်ဆန်တဲ့အသံဖြတ်သန်းသွားတာကိုလေ့လာခဲ့ကြပြီးရင်းတို့ရဲ့အလေ့လာတွေ့ရှိမှုအရအင်္ဂါဂျိုးပေါ်မှာရှိတဲ့အသံတွေက938မိုင်နှုန်းနဲ့ရွေလျားနေပြီးတော့မြင်းမားရဲ့အသံတွေကတနအေကို959မိုင်နှုန်းနဲ့ရွေလျားနေခြင်းဖြစ်တယ်လို့တွေ့ရှိခဲ့ကြပါတယ်။ကဘာပေါ်မှာတော့အတန်ရွေလျားမှုမြန်နှုန်းကတနအေကို969မိုင်နှုန်းရှိနေရလို့သိရပါတယ်။အင်္ဂါဂျိုးပေါ်မှာရှိတဲ့အတန်မြန်နှုန်းနဲ့နှေးကွေးရခြင်းအကြောင်းရင်းကပါလွှာပြီးတော့အင်းများရဲ့ကာဗွန်နံအောက်ဆိုက်လေတွေရဲ့တည်ရောက်မှုကြောင့်ဖြစ်သောသိပ္ပံပညာရှင်တွေကဆိုပါတယ်။ယခုလေလာတွေ့ရှိမှုအတိုင်းခင်တွေကအင်္ဂါဂျိုးပေါ်မှာရှိတဲ့လေတွေကအတန်ရဲ့အမြန်နှုန်းကိုလမ်းမိုးနိုင်မှာဖြစ်ကြောင်းသိပ္ပံပညာရှင်တွေကခန့်မှန်းထားကြပေမဲ့ယခုတွေ့ရှိမှုကတော့လက်တွေ့ပြသနိုင်ခဲ့ရဖြစ်ပါရဲ့ရှင်။ဟုတ်ကဲ့ပါရှင်။အခုတင်ဆက်ပေးခဲ့တာကတော့ Star Channel ရဲ့နိုင်ငံတကာသတင်းအစီအစဉ်ပဲဖြစ်ပါတယ်။တ िश ူအားပေးခဲ့ကြတဲ့ပရိသတ်များအားလုံးကိုကျေးဇူးတင်ပါတယ်ရှင်။